Twinmotion software အကြောင်းကိုဒီဗီဒီယိုလေးကနေစာရီးပြောပြသွားမယ်နော ကျွန်တော်တို့ဒီ Twinmotion software ကိုမသုံးခင်မှာပေါ့เนาะ install မလုပ်ခင်မှာကျွန်တော်တို့ Twinmotion software ဆိုတာဘာလဲကျွန်တော်အရင်သိဖို့လိုတယ်အဲ့တော့ Twinmotion software ကတော့ကျွန်တော်တို့ဒီเนาะအပြင်မှာကြားဖို့နေကြဒီ Lumion တို့ Unscale တို့လိုပဲသူက rendering software ပေါ့เนาะ rendering software လဲဆိုလဲဟုတ်တယ်real time rendering ဆိုလဲအခုကတော့ဟုတ်တယ်ပေါ့เนาะအရင်တော့က real time rendering ကတိတ်အဆင်မပြေဘူးအခုတော့ real time rendering ဆိုလဲဟုတ်တယ်အဲ့တော့ဘယ်လိုတွေကသုံးကြလဲဆိုတော့အထူးသဖြင့်ဒီ architect တွေ designer တွေပေါ့เนาะဒီ building industry မှာအလုပ်လုပ်တဲ့လူတွေပေါ့နော်သူတို့တွေကဒီ software ကိုသုံးပြီးတော့သူတို့ရဲ့ product တွေကို presentation လုပ်ချင်တာပဲဖြစ်ဖြစ်နော် client နဲ့ဒီ collaboration လုပ်ချင်တာပဲဖြစ်ဖြစ် presentation လုပ်ချင်တာပဲဖြစ်ဖြစ်ဒီ software ကိုသုံးလို့ရတယ်အဲ့တော့ဒီ software ကဘာလုပ်ပေးမလဲဆိုရင်ဒီ software ကကျွန်တော်တို့ဒီ modeling ကလာတဲ့ဒီ output တွေကိုပေါ့နော်ဒီမှာပြန်ပြီးတော့ rendering ချမယ်အဲလိုအပ်တဲ့နော်ဒီ makeup လေးတွေလုပ်မယ်ပြီးရင်ကျွန်တော် presentation အတွက်ပြန်ပြီးတော့နော် video production လုပ်မယ်နော်ဒါ video edit ဟိုပါပေါ့နော် video လေးတွေနဲ့ကျွန်တော်တို့ export ထုတ်မယ် animation လေးတွေလုပ်မယ်ဆိုရင်ဒီ software ကအရင်အသုံးဝင်တယ်အဲ့တော့ဒီ2023နောက်ပိုင်းမှာတော့ကျွန်တော်တို့ကဒီ Twinmotion ကအရင်ပေါ့နော်အဲ့တော့ဘယ်ကလာတာလဲပေါ့နော် Twinmotion ကကျွန်တော်ဒီ Epic Game ကလုပ်တာအဲ့တော့ Epic Game ဆိုတာကတော့အားလုံးသိကြတဲ့ဟိုသိတဲ့လူလည်းရှိမယ်မသိတဲ့လူလည်းရှိမယ်ပေါ့နော် Epic Game ကတော့ဒီ gaming တွေထုတ်တဲ့ software company သူကဒီ Unreal Engine ဆိုတဲ့ဒီလိုမျိုးပေါ့နော်ဟို software အကြီးကြီးကိုလည်းပိုင်တယ်နော်ပြီးတော့ Twinmotion ကိုလည်းသူက2019တုန်းကဝယ်လိုက်တာပေါ့နော်ဝယ်ပြီးတော့ Twinmotion ကိုလုံးဝသူက upgrade လုပ်လာတာအခုတည်းထိပဲပေါ့နော်အဲ့တော့ Twinmotion ကကြတော့ဒီ Unreal Engine ရဲ့ဟို lightweight version လို့ပြောလို့ရတယ်အငယ်စားလေးပေါ့နော်အသေးလေးဖြစ်မယ်အဲ့တော့ဒီ Twinmotion ကိုလောလောဆယ်မှာတော့ကျွန်တော်တို့ကဒီ trial free သုံးလို့ရတယ်နော်ပြီးရင်ကျွန်တော် education နဲ့ free account နဲ့သုံးလို့ရတယ် free license သုံးလို့ရတယ်နော်အဲ့တော့သူကဒီအရင်ဆုံးပေါ့နော်ကျွန်တော်ဒီ website မှာကြည့်လိုက်မယ်ဆိုရင်အဲဒီမှာဆိုရင်ကျွန်တော်ဘာတွေတွေ့မလဲဆိုရင်နော် architecture ဒီလိုမျိုးပေါ့နော် transportation နဲ့ပတ်သက်တာတွေနောက် fashion designer product design တွေအဲ့တော့ဒီလိုမျိုး product လေးတွေကိုဒါမျိုး presentation လုပ်ချင်တယ်ဆိုရင်ဒီ software ကအရင်သင့်တော်တယ်အဲ့တော့ဒီ AEC ပေါ့နော် AEC collection ရှိတဲ့လူတွေဆိုလိုတာက Autodesk account ဝယ်ထားတဲ့လူတွေရုံးနေမှာပေါ့နော် Autodesk license ရှိတဲ့လူတွေက AEC collection ကိုဝယ်ထားရဆိုရင်ဒီ Twinmotion ကလည်းသူတို့ရဲ့ package ထဲမှာ software တစ်ခုအနေနဲ့ပါတယ်အဲ့တော့တကူးတကကြီးကျွန်တော်တို့ software နောက်ထပ် rendering software အစ်စ်ဝယ်စရာမလိုတော့ဘူးပေါ့နော်အဲ့ဒီ package ထဲမှာသုံးလို့ရတယ်နော်ဒါကတော့သူတို့သက်ဆိုင်တဲ့ company ရဲ့ဒီဟို ID department နဲ့ပေါ့နော်ကျွန်တော်တို့ဟိုဘယ်လိုပြောလဲညှိပြီးတော့နော်ကိုရဲ့ဆက်မှာ install လုပ်ခိုင်းရမှာပေါ့အဲ့တော့ဒီမှာတော့ကျွန်တော်ကဒီ website ကနေပဲပေါ့နော် trial ပဲဘယ်မှာရှိတယ်ဘာတွေကျွန်တော်ပြောပြမယ်အဲ့တော့ Twinmotion ဆိုတာဘာလဲတဲ့အဲ့တော့သူ့ရဲ့ feature တွေဒီမှာဝင်ကြည့်လို့ရတယ်နော် Twinmotion မှာသူကကိုယ်ပိုင် cloud ရှိတယ်အဲ့တော့ cloud ထဲကအများသောအားဖြင့်ဒီကျွန်တော်ရဲ့ presentation model ကို cloud ထဲထည့်လို့ရတယ်နော်ပြီးတော့သူ့မှာ what is new ပေါ့နော်ဘာတွေအသစ်ပါလဲ what is new မှာဘာတွေပါလဲကျွန်တော်ကြည့်လို့ရတယ် case study တွေကျွန်တော်ဝင်ပြီးတော့လေ့လာလို့ရတယ်နော်သူ့မှာ roadmap တွေရှိတယ်အဲဒီ software ကနောက် version ကြရင်ဘာတွေပါလာမလဲအဲ့တော့ roadmap တွေလည်းသူကရေးထားတယ် plugin တွေကတော့အထူးဖြင့်ကျွန်တော်ဒီနော်ဒီဟို revit တို့ sketchup တို့နော်တခြားဒီ modeling software တွေကနေ link ချိတ်ဖို့အတွက်နော်သုံးမိထားတဲ့အဲသုံးလို့ရတဲ့ plugin တွေပေါ့နော်အဲ့ဒီကလာတဲ့ model တွေကိုဒီ Twinmotion နဲ့ထည့်ဖို့ရဒီ plugin လေးလိုတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဒီသူ့ရဲ့ pricing ကိုတစ်ချက်ကြည့်အောင်နော် pricing ကိုကြည့်အောင်အဲ့တော့ဒီမှာ license and free trial ကျွန်တော်နှိပ်လိုက်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကသူ့ရဲ့ဒီ free trial ရှိမယ် educational license ရှိမယ် commercial ရှိမယ်အဲ့တော့ free မှာသူကဒီ zero charges ပေါ့နော်ဟိုပတ်စံပေးစရာမလိုဘူးเนาะသူ့မှာ limitation နှစ်ခုထည့်ထားတယ်တစ်ခုကတော့ commercial အတွက်သုံးခွင့်မပေးဘူးနောက်တစ်ခုကတော့ကျွန်တော်ဒီဒီ rendering နဲ့ချမယ် video တွေ export ထုတ်တဲ့အချိန်မှာ limit ကိုသူက 2K ပေါ့နော် 2K လောက်ထိပဲသတ်မှတ်ထားတယ်ကျွန်တော် 4K တွေပါထုတ်မယ်ဆိုရင်ဒီ trial version မှာမရဘူးเนาะနောက်တစ်ခုကတော့ educational license အဲ့တော့ educational license ကတော့ကျွန်တော်တို့ဒီမှာ commercial အတွက်
ကိုပဲသူကဒီကန့်တန့်ထားတယ်ပေါ့နော် commercial တွေသုံးလို့မရဘူးကြံတဲ့ဟာတွေမှာကန့်တန့်ထားတာမရှိဘူးနော်နောက်တစ်ခုကတော့ဒီ pay license pay license ကတော့ဒီမှာ540ပေါ့နော် single dollar 540ရှိတယ်သူကတော့ full သုံးလို့ရတယ်နော်အဲ့တော့ဒီမှာရေးထားတဲ့ဟာတွေကတဲ့ Twinmotion feature တွေအကုန်ပါမယ်နော် material landing material တွေပေးထားတယ်နော် resolution export ထုတ်တာနော် full resolution ထုတ်လို့ရတယ်early access เนาะဒါကတော့ကျွန်တော် cloud ကိုတုံးခြင်းနဲ့ဆိုရင်လည်းပေးတုံးထားတယ် commercial အတွက်ကိုမတုံးနဲ့ institution wide license for educator အဲ့တော့ဒါကတော့ဒီ institution တွေနဲ့ institution တွေမှာတုံးမယ်ဆိုရင်လည်းပေးတုံးတယ်เนาะ educator တွေအတွက်လည်းပေးတုံးတယ်အဲ့တော့ကျွန်တော်ကတော့အကြံဉာဏ်ပေးခြင်းကတော့ဒီ software ကိုတုံးခြင်းနဲ့ဆိုရင်စံတုံးခြင်းနဲ့ဆိုရင်ဒီ educational license version ကိုတုံးတာပို့ပြီးတော့အဆင်ပြေလိမ့်မယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ကဒီ software ကိုအခုတုံးမယ်ပေါ့နော်စတုံးမယ်ဆိုရင်ကျွန်တော်တို့ကဒီမှာ epic game launcher ဆိုတာလေးရှိတယ်အဲ့တော့store epic game launcher မှာကျွန်တော်တို့ကဒီ epic game launcher လေးကိုအရင်ဆုံး download ဆွဲရမယ်เนาะ download ဆွဲပြီးသွားရင်ကျွန်တော်တို့ကဒီ epic game ပေါ့เนาะ epic game account ကိုကျွန်တော်တို့ gmail နဲ့ register လုပ်ရမယ်အဲ့ဒီ account ကိုရပြီဆိုတော့မှကျွန်တော်တို့ကဒီ Twinmotion မှာ download ဆွဲလို့ရမယ်အဲ့တော့လောလောဆယ်ကျွန်တော်ဒီ download နောက်ကိုတစ်ချက်နေလိုက်မယ်အဲ့တော့ကျွန်တော်ရဲ့ဆက်မှာကတော့ဒီ epic game ဟိုပါပေါ့เนาะ epic game launcher လေးပေါ့เนาะဒါလေးကိုကျွန်တော် install လုပ်ပြီးသားပေါ့เนาะအဲ့မှာကျွန်တော်တို့က pc ရွေးရမှာပေါ့เนาะPC ကိုကြိုက်တယ်ရွေးအဲ့တော့ဒါဆိုရင်ကျွန်တော်က login ဝင်ရမယ်เนาะအဲ့တော့ကျွန်တော်က login ဝင်လိုက်မယ်အဲ့တော့ तू ကဒီမှာပေါ့เนาะဘာနဲ့ login ဝင်မှာလဲအဲ့တော့အကောင်းဆုံးကတော့ကျွန်တော်တို့ဒီ epic game account ကို create လုပ်ထားပြီးတော့ဟို login ဝင်တာအကောင်းဆုံးပဲเนาะအဲ့တော့ဒီမှာကျွန်တော်တို့ရဲ့ဒီ gmail တွေ password တွေရိုက်ထည့်ရမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာခုနကနေရာကိုပြန်သွားမယ်เนาะကျွန်တော် pricing ကိုကျွန်တော်ပြန်သွားမယ်အဲ့တော့ pricing မှာကျွန်တော် license နဲ့ကိုပြန်သွားမယ်အဲ့တော့ဒီမှာကျွန်တော်တို့ဒီ download နောက်ကိုကျွန်တော်တစ်ချက်ပြန်နေမယ်เนาะအဲ့တော့ဒီနေရာမှာကျွန်တော်တို့ရဲ့ account login sign in ဖြစ်နေရမယ်เนาะအဲ့တော့သူကလေဒီ Twinmotion ကသူကသူ့ရဲ့ graphic requirement ကပေါ့เนาะသူကဒီ dedicated GPU ပေါ့เนาะများသောအားဖြင့်ဒီ dedicated GPU ဆိုတာကဒီ gaming laptop ဒီမှာပါတယ် desktop version ဆိုရင်တော့ဒီ GPU ကောင်းကောင်း install လုပ်လို့ရတာပေါ့เนาะအာ setup လုပ်ထားလို့ရတယ်အဲ့တော့ GPU မှာမှသူကဒီ graphic GPU VRAM ကိုသူကအနည်းဆုံး 6GB ပါမှသူရဲ့ full functionality သုံးလို့ရမယ်အဲ့တော့ graphic 4GB ပါတဲ့လူတွေကသုံးလို့မရအောင်လားဆိုရင်သုံးလို့ရတယ်အဲဒီ path tracing ဆိုတဲ့အာ technology ကိုကျွန်တော်တို့ဒီ Twinmotion မှာသုံးလို့ရမှာမဟုတ်ဘူးကိုယ့်ရဲ့ဆက်မှာ path tracing သုံးဖို့ဆိုရင် 6GB အနည်းဆုံးရှိရမယ်နော်အဲ့တော့ 4GB သမားတွေလည်းအာစိတ်မညစ်နဲ့သုံးလို့ရတော့ရတယ်နော် path tracing ကလွယ်ရင်ကျန်တာအကုန်သုံးလို့ရတယ်အဲ့တော့ဒါကတော့ဒီ graphic card requirement ပေါ့เนาะအဲ့တော့ကျွန်တော်တို့ကဒီမှာ system requirement ကိုဒီမှာကြည့်လို့လည်းရတယ်အဲ့တော့သူ့ရဲ့ဒီ storage size ကိုသူက 23GB လောက်တောင်းတယ်ဘာလို့လဲဆိုတော့သူ့မှာ access တွေအများများတယ် software ထဲမှာပါတဲ့ဒီ tools ဟို object တွေပေါ့เนาะအဓိကကတော့ object တွေရဲ့ storage size တွေအများများတယ်เนาะအဲ့တော့ installation time ကတော့သူကဘယ်လို install လုပ်လိုက်ဆိုရင်သူ online ကနေ direct install လုပ်ပေးတယ်အဲ့တော့ window ကတော့ 64bit ပေါ့เนาะအဲ့တော့ဒီထဲမှာ hardware specification မှာ तू ကဒီ recommendation ထဲမှာကျွန်တော်ဝင်ကြည့်လို့ရတယ်အဲ့တော့ minimum မှာတော့ तू ကရေးထားတာရှိတာပေါ့နော် minimum maximum နေဒီမှာဖတ်ကြည့်လို့ရတယ်အဲ့တော့ VR mode တွေမှာဆိုရင်ကျွန်တော်တို့ကဘယ်လောက်လိုတယ်နော် तू ကလေဒီ Twinmotion က VR နဲ့လည်းထွဲသုံးလို့ရတယ်ပေါ့နော်တွဲသုံးလို့ရတယ်အဲ့တော့ तू ကတော့ဒီမှာရေးထားတာတွေကတော့နော်ဒီ 2K 4K တွေအတွက်ဆိုတော့ तू ကဘာတွေကောင်းတယ်ဆိုတော့ तू က requirement တွေရေးပေးထားတာနော်အဲ့တော့ကျွန်တော်တို့PC တွေကတော့ high end PC တွေဆိုရင်တော့ကောင်းတော့ဗောနော် high end PC တွေဆိုရင်ကောင်းမယ်အဲ့တော့ path tracing requirement ဆိုရင်တော့ဒီမှာเนาะ path tracing အတွက်ဆိုရင်တော့သူကခုနကပြောတဲ့ဒီ series တွေဗောနော် RTX series မှာရမယ်เนาะ RX 6000ဆိုတဲ့ဟာဒီမှာရမယ်เนาะသူကတော့8GB လို့သူကပြောတယ် dedicated အတွက်เนาะအဲ့တော့ 6GB မှာလည်းရပါတယ်နောက်တစ်ခုကတော့ direct trial ရှိရမယ်เนาะဒါကတော့ software ဗောနော် direct trial software လေးကို install လုပ်ရမယ်เนาะအဲ့တော့ဒီ direct trial ကတော့သူတို့ဒီ website မှာဟိုပါဗောနော်ကျွန်တော်တို့ဒီ Microsoft website မှာသွားပြီးတော့ direct trial ကို install လုပ်လို့ရတယ်เนาะဒါပါပဲเนาะအဲ့တော့ဒါကတော့ဒီ requirement နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြတာဖြစ်ပါတယ်အဲ့တော့ခုနနေရာလေးကိုပြန်သွားရအောင်အဲ့တော့ကျွန်တော်တို့ကเนาะပထမအချက်အနေနဲ့ကျွန်တော်တို့က epic game launcher ကိုဒီမှာ download ဆွဲလို့လည်းရတယ်ဒီထဲမှာလည်း download ဆွဲလို့ရတယ်ဘယ်ရလို့လို့အတူတူပဲအဲ့တော့ဒီမှာ download ဆွဲပြီးတော့ epic game launcher ကိုကျွန်တော်တို့ကdownload ချရမယ် download ချပြီးရင်ကျွန်တော် install လုပ်ရမယ် install လုပ်ပြီးရင်ကျွန်တော်တို့ account ရှိပြီးသားလူတွေဟို launcher ရှိပြီးသားလူတွေဆိုရင်ကျွန်တော်တို့ open launcher ဆိုပြီးလုပ်လိုက်လို့ရတယ်အဲ့တော့ဒါလေးကတော့ဒီ epic game launcher ကို install လုပ်ရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့အဲ့ epic game launcher ထဲမှာ twinmotion ဆိုတဲ့ tab လေးကိုတွက်ရှာပြီးတော့ twinmotion software ကို install လုပ်ပေးရမှာဖြစ်ပါတယ်
เนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က download install ဒီ plugin ပေါ့เนาะ plugin လေးတွေ install လုပ်ပေးရမယ်အဲ့တော့ဒီ plugin တွေကတော့ကျွန်တော်တို့ revit တို့ဒီ software တွေနဲ့တွဲသုံးဖို့အတွက်ဒီ plugin လေးကိုလည်းကျွန်တော်တို့ကဒီမှာ install လုပ်ပေးရမယ် download ချပြီး install လုပ်မယ်အဲ့တော့ဒီမှာဆိုကျွန်တော်တို့ကဘာအတွက်သုံးမှာလဲကျွန်တော်တို့ကဘာ software နဲ့တွဲသုံးချင်တာလဲအဲ့တော့ဒီ cost ကတော့ဒီ revit နဲ့တွဲသုံးတာဖြစ်တဲ့အတွက်ကျွန်တော်ကဒီ revit ကိုပဲเนาะဒီ revit plugin ကိုပဲကျွန်တော်က install လုပ်มาဖြစ်ပါတယ်အဲ့တော့ဒါဆိုရင်လည်းသူက download ဆွဲထားရုံပဲပြီးရင်တော့ကျွန်တော် install လုပ်ออกมาဖြစ်ပါတယ်အဲ့တော့သူ့ရဲ့ဒီမှာသူကဒီနောက်ဆုံး version လောက်ထိရတယ်ဒီ2023ပေါ့เนาะ2023လောက်ထိเนาะ2018ကနေ2023အထိเนาะ compatible ဖြစ်တယ် Okay အဲ့တော့ကျွန်တော်တို့ကခုနက Epic Game Launcher ကိုတွင်းပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဘယ်နှမ်းမှာကျွန်တော် Epic Game Launcher ကိုကျွန်တော်ဖွင့်လိုက်တော့မယ်เนาะအဲ့တော့ Epic Game Launcher တက်လာပြီဆိုရင်ကျွန်တော်တို့ကဒီ Twinmotion ဆိုတဲ့အောက်ကိုသွားမယ်เนาะအဲ့တော့ဒီနေရာမှာကျွန်တော်ရဲ့ Twinmotion ကကျွန်တော် install လုပ်ပြီးသားအဲ့တော့ကျွန်တော်ကတခြား version တွေ install လုပ်ချင်တယ်ဥပမာကျွန်တော် trial version ကို install လုပ်ချင်တယ်ဆိုရင် trial version ဆိုတာကိုယူလိုက်မယ်ပြီး install ဆိုတဲ့ဒီ click လေးကိုနှိပ်လိုက်မယ်เนาะဒီ button လေးကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်သူက software ကိုသူက install လုပ်ပေးလိမ့်မယ်အဲ့တော့ဒီမှာတော့ကျွန်တော်ကဒီ install လုပ်ပြီးသားပါเนาะ EDU version ရှိတယ်အဲ့တော့ဒီ launch store ရဲ့ဘေးမှာအဲ့တော့ install လုပ်ပြီးရင် launch လုပ်ပေါ့မယ်သူရဲ့ဘေးမှာဒီ setting လေးရှိတယ် setting မှာကျွန်တော်တို့ကဟို version တွေများနေတယ် uninstall လုပ်ချင်တယ်ဆိုရင် uninstall ကိုယူလို့ရတယ် verify ကတော့ပြန်ပြီးတော့ install လုပ်ချင်တာမျိုးတွေမှာပေါ့နော် error တစ်ခုတက်ထားလို့ပြန်ပြီးတော့ verify လုပ်ချင်တာမျိုးဆိုရင်လည်း verify မှာယူလို့ရတယ်သူရဲ့ setting ကတော့ဘာတွေလဲဆိုတော့ auto update တွေကို on off နော်ပိတ်ချင်တာဆိုရင်ပိတ်ထားလို့ရတယ်နော်အဲ့တော့နောက်ကအောက်ကဟာတော့သူက create shortcut ပေါ့အဲ့တော့ Twinmotion ကိုကျွန်တော်တို့ကဖွင့်မယ်ဆိုရင်ဒီ epic game မှာလာပြီးဖွင့်လို့ရတယ်လို့အဲ့ဒီ shortcut မှာလည်းကျွန်တော်တို့က double click ဖွင့်လို့ရတယ်အဲ့တော့ဒါကတော့ဒီ Twinmotion ကိုစပြီးတော့မသုံးခင်မှာပေါ့နော်ဘလို website ကနေဘလို download ဆွဲတယ်ဘလို install လုပ်တယ်နော်အဲ့ဒီအပိုင်းပဲဖြစ်ပါတယ်